မင်္ဂလာပါရှင်နွေမာလာ24ရက်နေ့မနက်ခင်းစင်နာရီထီနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါရောင်းမယ်ကျမတော့ဖူးကြီးနွေပါနွေတော်လည်ရဲ့အထူးငွေတိုက်စာချုပ်24ရက်အတွင်းဒေါ်လာ900ကျပ်ပြည့်တယ်လို့ အန်ယူဂျီကကြေညာပါတယ်။ပတ်သိမ်မြို့နယ်မှာကိုဝင်ဆောင်မိခင်အပါအဝင်ငါးလောင်းပြိုင်လူတက်မှုဖြစ်ပွားခဲ့တဲ့သတင်းတွေအပါအဝင်လက်ပတ်တော်မျိုးကရဲပြည်တအူး နော်မာလာ23ရက်ညပိုင်းကသတင်းထုတ်ပြန်ခဲ့တာပါ။ဝေဒိုက်စာချုပ်ကိုဝယ်ယူသူများပြလွန်လာကြောင်းဘန်တွင်ရဲ့ဒီဂျစ်တယ်စနစ်ချို့ယွင်းမှုနိုင်အတန်ကြာဖြစ်ခဲ့တယ်လို့လဲဆိုပါတယ်။စီကဘူးနိုင်ငံကPOSB နဲ့DBS ဘန်တို့ဟာနော်မာလာ23ရက်မနက်ပိုင်းကစပြီးဒီဂျစ်တယ်ဘန်စနစ်ချို့ယွင်းမှုဖြစ်ပေါ်ခဲ့ပြီးနိုင်အတန်ကြာငွေလွှဲပြောင်းမှုလုံဆောင်မရကြောင်းအဲ့ဒီဘန်တစ
ဒေါ်လာ100ပြန်ခဲ့ပါတယ်အမျိုးသားညွေရေးအစိုးရကຫນွေဥတော်လန်ရေးအောင်မြင်မှုငွေတိုက်စာချုပ်တွေကိုဒေါ်လာ1ဘီလီယံဘို့ထုတ်ရောင်းမှုစီစဉ်ခဲ့ပြီးပထမအဆင့်အဖြစ်ငွေတိုက်စာချုပ်ဒေါ်လာ100ရာဒေါ်လာ900ရာဒေါ်လာ1000နဲ့ဒေါ်လာ900နဲ့၄မျိုးခွဲခြားထားပြီးတက်တန်းနှစ်နဲ့အတိုးမဲ့ငွေတိုက်စာချုပ်တွေဖြစ်တယ်လို့သိရပါတယ် အေရီတိုင်းပသိမ်မြို့ရှိအနောက်တောင်တိုင်းစစ်ဌာနချုပ်နာတခတက်နယ်အတွင်ပောက်ကွဲမှုတစ်ခုဖြစ်ပွားခဲ့တယ်လို့ပသိမ်မြို့တွင်းနေထိုင်သူတွေကပြောပါတယ်။နိုဝင်ဘာလ22ရက်မနက်9:00နာရီ45မိနစ်အချိန်လောက်ကဖြစ်ပွားခဲ့တဲ့ပောက်ကွဲမှုဟာနာတခတက်နယ်အတွင်ရှိစစ်မြေပြင်အင်ဂျင်နီယာတပ်တွင်းဘက်ကဖြစ်တယ်လို့စစ်တပ်အသိုင်းအဝိုင်းနဲ့နှီးစပ်သူအချို့ကပြောပါတယ်။ပောက်ကွဲစံကအကြေက
can acquire Wima, she needed. Now down dying Sitanajo, Nataka, Dene, a twin she. A mug go to Yako, semi being engineer, that doing up, Pagwe than Pitello. A dead dish she, the agonji yaga, sit down Midazu, dying wine, Niza to rega a deep you are, eh? A mug go to Yako, semi being dying Midazu, dying wine garo. That doing she subjects it cool, yodi a Pagwe up Pitello, Yosu ware. Pagwe than Jaya be cana jama, but they murin. Eari dying me that Tapuega, me that gari. Now down dying Sitana Jogo, Uti Mountain Dorello, but they murin need time to rig up your ware. That he milone solo toajayara, Danere yaute, Chitania timiao bau, Mila meta kea bulo, Eari dying me that Tapuent Uga Pioware. Any pisane, but that be, they song tika mu shimishigo, seller songs and is a pipare. Now down dying Sitana Jo Danega, CDM Lopi, Sita Anna Taimugo, Sanjinet, City Rirema. A mug go to Yako, Simivin, Tanging at City Chule, Pau and Elo, Dene Midazu, Dine Wine, Piopia, Chetri, Yat, Tiaware. Debian Mune, Taya, E. Giama, no Malana set on Yemenet, so Wanga, going down Migin to U a Bawi, Nalam Yan Luta Muji to Coop Pipwagger, look, Didagan Ritangani to Saint Tiaware. Menet Sozi, Dona Loga, Pitalo, Pioware, Midazu Chayo Shira, Naya, Utakayabare, Edidema. Go in ye margin at the outlet party. The old got a child nilo lutuare purelo. The bim mune did again to Uga Pioware. Lutamu Pipare a jang yingo let alone Tishia debe. A takaya do nga uma. The netjis and tayarinet they song get to shirelo let the aware. Yes, a set tatuaraba, tane cotara mimagamu. The net tayari let dure. Can't win the inet the old gar. Jis and titara lo pioware. The old gar or living ye can have it the tine, shava twenty ware. Luta Mariga, Shun with Pissi Relay, Udora, without Jibe, Taya Chirello, Tuga Pioware. Pissinet, but the bee, Debian Pidugaway, Depuega, did I ring up Pidugaway, Depuerine, Buami, Pissin Man, Porto Dwamelo, the Intopian Tavare. Sagana Nidaji, Shu Woka and Debian Munema, Sitaga, Anna, Tami now by, Sabdimala Chayaniga, Nyanla, Giama, Autovala Nayaniga, Sinwigong, Giama, Autovala Sashianiga, Majisau, Giama.
အောက်တိုဘာလ26ရက်နေ့ကစိုင်းမြင့်ကြီးရွာမှာနှလောင်းပြိုင်လူတက်မှုတစ်ကြိမ်စီဖြစ်ပွားခဲ့တယ်လို့လည်းသိရပါတယ်။အီအာရီတိုင်းလက်ပုဒါမြို့နယ်ကရဲပြည်တအုပ်ဖြစ်သူရဲတပ်သားကျော်ကိုကိုဟာ CDMရ ဘာလို့လိန်ညာပြီးလက်ပုဒါမြို့ကန်တွေကိုအလှငွေလိန်လဲပေးတဲ့နောက်လှိုင်းသားရရဲစခန်းမှာတွားရောက်အဖမ်းခံပြီးတော်လှန်ရေးမှာပါဝင်နေသူတွေကိုဖော်ထုတ်မှုတွေလုပ်နေတယ်လို့သိရပါတယ်။ရဲပြည်ကျော်ကိုကိုဟာလူမျိုးဒေသတစ်ခုကိုရောက်ရှိလာပြီးနောက် အချားသော CDMရဲတပ်ဖွဲ့ဝင်တွေကခေါ်ဆောင်ပြီးခေါင်းဆောင်တပ်ဖွဲ့လူငွေတွေကိုလိန်လဲအလူခံပေးတဲ့နောက်ထွက်ပြေးပြီးနိုမာလာ23ရက်နေ့မှာလှိုင်းသားရရဲစခန်းကိုတွားရောက်ဖော်ကောင်လုပ်နေတာဖြစ်တယ်လို့လက်ပုဒါမြို့နယ်တော်လိုင်းအင်အားစုတွေကပြောပါတယ်။ကျွန်တော်တို့စီမံနေသွားတဲ့ကောင်မှာ CDMဟုတ်ပါဘူး။အခုဒီမှာကျန်တဲ့CDMရဲတွေကိုပါစစ်ဆေးတာတွေလုပ်နေရတယ်လို့လက်ပုဒါမြို့နယ်တော်လိုင်းအင်အားစုကတာဝန်ရှိသူတို့ကပြောပါတယ်။ရဲပြည်ဖြစ်သူကျော်ကိုကိုဟာလက်ပုဒါမြို့နယ်အတွင်းကတော်လိုင်းအင်အားစုတွေအပြင်အခြားသောသူနဲ့ဆက်ဆက်နေတဲ့တော်လိုင်းအင်အားစုတွေကိုပါဖော်ကောင်လုပ်နေတာကြောင့်သူနဲ့ပတ်သက်မိတဲ့တော်လိုင်းအင်အားစုတွေအနေနဲ့အမြန်ဆုံးတင်းရှောင်ကြဖို့ကိုလည်းလူမျ
ညောင်ကြည့်ရှုခဲ့ကြတဲ့ပရိသတ်တွေအားလုံးကိုကျေးဇူးအထူးပဲတင်ရှိပါရစေ။